မမိတ်ဆွေတို့နှစ်စဉ်နှစ်တိုင်းကြားနေကြဖြစ်တဲ့လေတီဂျီကယ်ကလင်ဒါလို့ခေါ်တဲ့သာသနာတော်ရဲ့တနှစ်တာပြက်ကတိန်ရဲ့နောက်ဆုံးရက်တွေမှာကျွန်တော်တို့ကြားနာရတဲ့ကြမ်းချက်တွေဟာကကဘာကုံမဲ့အကြောင်းအဆုံးတိုင်းတည်ကြည်ကြဖို့ယုံမှားလမ်းလွဲမသွားကြဖို့နောက်ထူးခြားတဲ့နမိတ်လက္ခဏာတွေကိုမြင်ကြရမယ့်အကြောင်းဒါတွေကိုနှစ်စဉ်နှစ်တိုင်းကျွန်တော်တို့နောက်ဆုံးရက်တွေမှာကျွန်တော်တို့ကြားနာရတယ်ဒီကနေ့ရှင်လူကာအခန်းကြီး27ခန်းငယ်5နဲ့27မှာလဲတမန်တော်ကြီးတွေကဂျေရုရှလင်ဗိမာန်တော်ကြီးကိုကြည်ပြီးလှပကြောင်းတပ်ပယ်ကြောင်းလက်ရမြောက်ကြောင်းကြီးညိုပွဲရာဖြစ်ကြောင်းတွေချီးမွမ်းနေချိန်မှာသခင်ခရစ်တော်ကသင်တို့ယခုမြင်တွေ့ရသောအရာအလုံးကြောက်တုံးတဒုံပေါ်တဒုံတင်ကြံမနေရအောင်ပျက်စီးသောနေ့ရောက်လာလိမ့်မယ်အလုံးပြုတ်ကျပျက်စီးသောနေ့ရောက်လာပြီဆိုပြီးတော့သတိပေးတာကိုကြားနာခဲ့ရတယ်။ထို့သောသောအရာတွေဘယ်တော့ဖြစ်လာမလဲလို့တပည့်တော်ကြီးတွေကမေးကြတဲ့အချိန်မှာသခင်ခရစ်တော်ကငါ၏နာမ၌အယောင်ဆောင်သောသူတွေလာကြမယ်။မယုံကြည်မိကြစေနဲ့။လောကအရာတွေတီထွင်ကြံစားမှုတွေနတ်ဆိုးနတ်မိတ်ဆာတွေကိုဖျားနေရမှာအစာထိုးလာကြတယ်။သခင်ခရစ်တော်ဆိုလိုတာကမယုံကြည်တဲ့နာကိုယုံကြည်မိတဲ့အချိန်ဟာနောက်ဆုံးသောအချိန်ပဲတဲ့နောက်တစ်ချက်ကသခင်ခရစ်တော်ရဲ့ဆိုလိုရင်းကရှင်ယောဟန်အခန်းကြီး၄ခန်းငယ်27မှာစာမာရိတန်မျိုးသမီးထံမှရေတောင်းတောက်ခြင်းမှာသခင်ခရစ်တော်ပြောခဲ့တဲ့စကားကအဖခမီးတော်ဖခင်ကိုဂျေရုရှလင်မှာလည်းမဟုတ်တောင်ပေါ်မှာလည်းမဟုတ်နေရာတကာမှာကိုးကွယ်ရမယ့်အချိန်ရောက်လာပြီသခင်ခရစ်တော်ဆိုလိုရင်းကဖះကိုယုံကြည်ကိုးကွယ်မှုဆိုတာယုံကြည်တဲ့နှလုံးသားမှာသာအဓိကတည်ရမယ်။နေရာတွေအဆောက်အဦတွေဟာအချိန်တန်ရင်ပြိုကျပျက်စီးသွားမယ်။ပုံစံတွေပြောင်းလဲသွားမယ်။ဖျက်ဆီးခြင်းခံရမယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ဖះပေါ်မှာထားတဲ့ယုံကြည်ခြင်းဟာနှလုံးသားထဲမှာတည်တာဖြစ်တဲ့အတွက်ဘယ်တော့မှမပြိုမပျက်မယိုင်မလဲမမှားယွင်းစေဖို့သခင်ခရစ်တော်ကကျွန်တော်တို့ရောက်တိုင်းစီကိုတည်ပေးနေခြင်းဖြစ်တယ်။ဒါကြောင့်မို့လို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းသခင်ခရစ်တော်ကိုနှလုံးသားထဲမှာတည်နိုင်အောင်ကြိုးစားကြပါစို့ဓမ္မမိတ်ဆွေအပေါင်းကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေ။